မင်္ဂလာပါရှင် CNN ရဲ့သတင်းမမှန်အစီအစဉ်ကနေဒီကနေ့တင်ဆက်ပေးမှာကတော့ဘူကြီးဟောင်းနေမျိုးစဉ်တည်ပြီးဆိုပြီးဖြန့်ဝေနေတဲ့သတင်းအမှားပဲဖြစ်ပါတယ်ဒီအကြောင်းကိုတော့ Telegram Channel အပါအဝင်လူမှုကွန်ရက်စာမျက်နှာတွေမှာ April 1ရက်နေ့ကစပြီးတော့ရေးသားဖြန့်ဝေနေကြတာပါ UAV drone ကြေးခံလိုက်ရတဲ့ဒဏ်ရာတွေနဲ့ဘီလီမျိုးအောက်ချမ်းသာရောက်ွက်တဲ့မှာတည်ဆုံသွားကြောင်းကနအူးတိရသည်ဆိုပြီးရေးသားထားကြတာပဲဖြစ်ပါတယ်။ဒါနဲ့ပတ်သက်ပြီး Google မှာရှာဖွေကြည့်ခဲ့ပေမဲ့သတင်းဌာနတွေမှာသတင်းရေးသားဖော်ပြထားကြတာမတွေ့ရပါဘူး။ဒါပေမဲ့ April 2ရက်နေ့နဲ့နောက်ပိုင်းကဘိုကြီးအောင်နေမျိုးစဉ်ကိုတိုင်ကသူ့ရဲ့ YouTube Channel ကနေတဆင့်ဗီဒီယိုရုပ်သံဖိုင်တစ်ခုနဲ့အတူအခုပြန့်နှံ့နေတဲ့သတင်းအမှားနဲ့ပတ်သက်ပြီးတော့ထုတ်လွှင့်တုံ့ပြန်ခဲ့တာကိုတွေ့ရပါတယ်။ရုပ်သံဗီဒီယိုထဲမှာတော့2024ခုနှစ် April 2ရက်နေ့မနက်ခင်းဖြစ်ကြောင်းကိုထည့်သွင်းပြောကြားထားပြီး April 1ရက်နေ့ကသူတည်ဆုံးပြီလို့ဖြန့်ဝေနေခဲ့ကြတဲ့အကြောင်းတွေရဲ့ကျွန်တော်ကိုတည်သွားပြီလို့ပြောနေကြတဲ့မိတ်ဆွေတွေကိုလည်းမြစ်တာပို့ပါတယ်ဆိုပြီးတော့စသဖြင့်လူကိုယ်တိုင်ပြန်လည်ဖြည့်ရှင်းတုံ့ပြန်ထားတာပါဒီချက်လက်တွေကိုကြည့်ချင်းအားဖြင့်ဘူကြီးဟောင်းနေမျိုးစဉ်တည်ပြီဆိုပြီးတော့ဖြန့်ဝေနေရတဲ့သတင်းအမှားသာဖြစ်ကြောင်း CNN ရဲ့သတင်းမမှန်စီစဉ်ကနေတင်ဆက်ပေးလိုက်ပါတယ်